ပါဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့တောင်ကိုရီးယားနိုင်ငံနဲ့ဆိုင်တဲ့အကြောင်းအရာပေါ့ဒီမှာဆိုရင်ဒီသမိုင်းမှန်တည်ဖို့အတွက်ကိုဒီအစိုးရရဲ့ပေါ့နော်သမိုင်းစာအုပ်ကိုပြဋ္ဌာန်းတာဖြစ်တယ်ဆိုပြီးတော့တောင်ကိုရီးယားအစိုးရကနေပြီးတော့ဒါပြောကြားလိုက်တဲ့အကြောင်းအရာပါပြီးခဲ့တဲ့ဒီရပိုင်းနေတော့ဆိုရင်ကိုတို့ဒါတင်ဆက်ပေးခဲ့တာရှိတယ်နော်တောင်ကိုရီးယားနိုင်ငံမှာဆိုလို့ရှိရင်ဒီအစိုးရရဲ့သမိုင်းစာအုပ်ကိုပြဋ္ဌာန်းလိုက်တယ်ဆိုတဲ့ဟာပေါ့ဒါကိုဆိုလို့ရှိရင်ကိုတို့တင်ဆက်ပေးခဲ့တယ်အခုဆိုရင်သူတို့ရဲ့ဒီအစိုးရပြောဆိုမှုတွေရာဆိုရင်ဒီလိုမျိုးသမိုင်းစာအုပ်ပြဋ္ဌာန်းတာဆိုရင်သမိုင်းအမှန်ကိုသိဖို့အတွက်ပြဋ္ဌာန်းတာဆိုရင်ပြောဆိုလိုက်တာပေါ့နော်ဟုတ်ပါတယ်ဒီမှာဆိုရင်ဒီလက်ရှိမှာပေါ့နော်တင်ကြားနေတဲ့ဒီသမိုင်းပက်လိုက်တဲ့တင်ကြားတာတွေကိုဒီခွာခြားဖို့အတွက်ပေါ့နော်ဒီ2019ကနေပြောစတင်ပြီးတော့ဒီစတင်ကြောင်းနေမှာပေါ့နော်ဒီအစိုးရထုတ်သမိုင်းစာအုပ်တွေကိုအသုံးပြုမှာဖြစ်တယ်ဆိုပြီးတော့တောင်ကိုရီးယားအစိုးရကနေပြီးတော့နိုဝင်ဘာလ3ရက်နေ့တုန်းကပြောကြားလိုက်ပါတယ်လက်ရှိမှာဆိုရင်ပုဂ္ဂလိကပညာရှင်တွေရေးဆွဲမဲ့ဒီပေါ့နော်ဒီပုဂ္ဂလိကဒီပုံနှိပ်သူတွေနဲ့ဖြန့်ချီတဲ့အကြောင်းသုံးပြဋ္ဌာန်းစာအုပ်တွေကိုဒီတုံးတာပေါ့နော်ရက်ပစ်မယ်ဆိုပြီးတော့ဒီအစိုးရရဲ့ဆုံးဖြတ်ချက်ဒါရီယာဆိုရင်ဒီတောင်ကိုရီးယားအစိုးရရဲ့ပေါ့နော်ဒီမိုကရေစီနီးကြတဲ့လောရဟုတ်မဟုတ်ဒါဟုတ်လည်းပဲဒါနိုင်ငံအတွင်းမှာကသဘောထားကွဲလွဲမှုတွေဖြစ်ပေါ်နေတာပေါ့နော်ဟုတ်ပါတယ်ကိုသမရဘတ်ဂွန်ဟေးအနေနဲ့ကလည်းသူ့ရဲ့ဖခင်ပက်ထရွန်ဟီးရဲ့ခေါင်းဆောင်မှုအကြောင်းဒီအကြောင်းတွေနဲ့ပတ်သက်ပြီးတော့သမိုင်းစာအုပ်ထဲမှာထည့်သွင်းပြဋ္ဌာန်းမှာနဲ့ပတ်သက်ပြီးတောင်ကိုရီးယားနိုင်ငံမှာဆိုရင်ဒီတန်ရောင်းဝင်မှုတွေမြင့်တက်နေကြတာလည်းဖြစ်ပါတယ်1962ခုနှစ်ကစစ်တပ်အာဏာသိမ်းတဲ့နေရာကနေခေါင်းဆောင်ဖြစ်လာခဲ့တဲ့ပတ်ချွန်ဟီကတော့ခင်မီပြီးစက်မှုဖွင့်ပြိုးတဲ့တောင်ကိုရီးယားနိုင်ငံတိဆောက်သူအဖြစ်အတိအမှတ်ပြုခံခဲ့ရပေမဲ့လည်းဒီမိုကရေစီဖော်ဆောင်တဲ့နေရာမှာဆိုရင်တော့အားနည်းတယ်လို့သတ်မှတ်ခံထားရသူလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒီလက်ရှိမှာဆိုရင်တော့ဗောနော်ဒီအလဲတန်းကျောင်းနဲ့အထက်တန်းကျောင်းတွေဗောနော်အသုံးပြုနေတဲ့ဒီပုဂ္ဂလိကဗောနော်ပြဋ္ဌာန်းစာအုပ်အများစုဒီမှာဆိုရင်ဒီတောင်ကိုရီးယားနိုင်ငံရဲ့ဒီထိုးတက်သွားအောင်လုပ်နိုင်ခဲ့တယ်လို့ချီးမွမ်းခံထားရသူဗောနော်ဒီခွန်ကြီးကျော်ဟောင်းဖြစ်တဲ့ဒီဝမ်ဂျိုအန်သူ့ရဲ့အကြောင်းကိုလည်းပဲဒါဖော်ပြထားတာဖြစ်ပါတယ်ဒီတန်မိုးရှိတဲ့ဒီတောင်ကိုရီးယားကလေးငယ်တွေရဲ့ပေါ့နော်သမိုင်းပုံကိုဖြတ်ပြီးတော့ဒီဘက်လိုက်တဲ့ပြဋ္ဌာန်းစာအုပ်တွေဒါတွေနဲ့သင်ကြားနေတာကိုခွင့်ပြုနိုင်တော့တဲ့အတွက်ကြောင့်မို့လို့ဒီအစိုးရအနေနဲ့ပေါ့နော်ပြဋ္ဌာန်းစာအုပ်တွေကိုဒါစောင့်သင်ဖို့အတွက်ပေါ့နော်ခုလိုမျိုးဒီအစိုးရပြဋ္ဌာန်းစာအုပ်တွေကိုစာသင်ဖို့အတွက်ကိုဒီတက်မှတ်လိုက်တာဖြစ်တယ်ဆိုပြီးတော့တောင်ကိုရီးယားအရာရှိတွေကတော့သတင်းသာရှင်းလင်းပွဲအတွင်းမှာပြောဆိုထားပါတယ်ခင်ဗျာဟုတ်ပါတယ်အစိုးရပြဋ္ဌာန်းထားတဲ့စာအုပ်တွေကတော့အာဏာရှင်စနစ်ကိုထွန်းပြောင်းအောင်အလှဆင်နေတာပါလို့အတိုက်ခံခေါင်းဆောင်ဖြစ်တဲ့မွန်ဂျဲအင်ကနေပြောထားပေမဲ့လည်းတောင်ကိုရီးယားနိုင်ငံသားတွေကအာဏာရှင်စနစ်အတွက်ကိုခွင့်လွှတ်နိုင်တယ်မလွှတ်နိုင်တယ်ဆိုတာကိုစင်းစားသုံးသပ်နိုင်စွမ်းရှိနေတဲ့အတွက်ရင့်ကျက်နေပြီလို့ပြဋ္ဌာန်းစာအုပ်နဲ့လိန်လည်လို့မရပါဘူးဆိုပြီးတော့ဝန်ကြီးချုပ်ဝမ်